ဒီကောင်မပဲဒါဆေးဒီကိစ္စအောင်မြင်နောက်ထပ်နှစ်ဆထပ်ပြီကျွန်တော်အဲ့မိမောဘယ်လောက်တိလောက်ပြန်ပါလဲသူကံပါတလောက်ပေါ့သမီးအိမ်အောင်စုမိတ်တူတွေထောက်ခံစာတွေကုန်ပါပြီလားတေချာဆက်သွားအောင်နော်ပါပါပြီမင်းဟောအင်တာဗျူးဖြေလို့ရှင်မလောနဲ့နော်စကားအေးအေးစစ်စစ်ပြောနော်မင်းရလေငါမင်းရအဲ့လောက်တော့သိပါတယ်ဒါတာတူတာတူမင်းမီလီအစသာရအဆင်ပြေအောင်မြင်ပါစေကွယ်ပြင်းနေစုံနေပြီပါရမနော်အေးအေးအေးသမီးကိုထုပြာဒီဒီဘယ်တော့သွားလာတင်လေစတော့သွားမလို့ပဲဒါမဲ့ကိုထုတွေ့တော့မသွားတော့ဘော်ရသားပြီကိုထုကလှုပ်လှုပ်နေရလေဒီဒီရဲ့အားမမအားတော့ကိုထုလာမဲ့ဖလက်တိုင်းတိချိုင်ကိုထုအားလာရင်အဲ့တော့မတည်သေးဘူးလေဒီဒီရဲ့မအားဘူးကတော့များပါကိုထုကလေတတိနေဆိုအိုက်တိုင်းပဲဘယ်တော့မှချိန်ပြန်ဟောလျှောက်ကိုင်းနေတာဟိုဒီဒီရဲ့ဆူးသွားပြီလားဟောဘာမှမဖြစ်ပါဘူးတည်တည်လေးပဲဟိုကိုထူးဟမ်ကိုထူးလေးဒီဘောဘလို့ခံစားရလဲဘလို့ခံစားရမှာလဲဒီဒီရဲ့ဒီခုလို့ကိုထူးနဲ့အနီးကပ်ရှိနေတဲ့ချိန်ကိုတို့ရှင်နေပါ့မခုံးလား။ဘာလို့ရှင်ခေါ်ရမှာလဲတီတီရဲ့တီတီကကိုထုရဲ့ညီမလေးပဲလေ။ငါကိုထုလည်းပေးရည်နေပြီ။ရည်သွားချိုးလိုက်အောင်မယ်။လက်ကိုလည်းဆေးလေးပါလေးထည့်ထားလာ။ဘာမှမလုပ်ဘူအမားတို့ကုမ္ပဏီအနေနဲ့လောက်သက်3နှစ်နဲ့ထက်ကိုပဲလိုချင်တာပေါ့နော်ညီမကအခုမှလှုပ်ရှားဝင်မှာဆိုတော့အမားတို့ကုမ္ပဏီအနေနဲ့တင်ပေးရမယ့်တင်တန်းတွေပြန်မစီစဉ်နိုင်သေးတဲ့အတွက်စိတ်မကောင်းပါဘူးညီမရေဟိုလေဟိုလောက်သက်တက်တန်းမရှိဘူးဆိုပေမဲ့ကျွန်မအကောင်းဆုံးစူးစမ်းသွားမှာပါ
အမညီမဖုန်းနံပါတ်လေးတိတ်ထားလိုက်မယ်လေတင့်လို့တဲ့နေရာရှိရင်အမဖုန်းဆက်ပေးမယ်နော်လေတော့ရင်ထားလိုက်ပါနော်မဝင်ကျန်တဲ့ငွေလေးကိုတော့ကျမနောက်လာဆက်ဆက်ဆက်ပါမယ်ရှင်နော်နောက်လာတော့ဆက်ဆက်ဆက်ဤအတိုးပေါ်အတိုးဆင်ပြီးပတ်စံလေးပို့ကုန်မှာဆိုလို့ညီကိုစေတနာနဲ့ပြောတာအဲ့လောက်တို့တက်တာတဲ့အတိုးနဲ့ပေးထားတာအဲ့လောက်နဲ့ပေးထားတာကိုရှောင်းမပြောပြလိုက်နဲ့အောင်နော်ညီကိုမှုလို့တိပါတယ်မဝင်ရယ်ဟိုကျမကျေးဇူးလေးရမ်းတင်ပါတယ်ပြောပြရင်ညီရဲ့ဖြစ်မှာဆိုလို့ဟိုဒီလာတဲ့ဈေးကရမ်းရောင်းပါတယ်အေးပါငါမှလည်းလေတနေ့တနေ့နေ့တူကအင်းရှိခန်းထဲမှာညီတန်ညူတန်တွေကြားနေရလို့နားရဝလို့နေပါပြီဒါနဲ့ညီကလေးရောကျမ်းမာရလားငါလည်းလေကလေးလာကြည့်မယ်ကြည့်မယ်နဲ့ကိုမလာပြစ်ဘူးဒါလေးကမွေးကလေးရချူချာတယ်လေအရှမ်းကိုခရူးဆိုက်ရတာမှဲ့ညူမင်းကလည်းမလိမ္မာတော့ညပုဒုက္ခရောက်တော့မှာပေါ့တော်သေးတယ်ရမုံလေးရလိမ္မာရေးချရှိနေလို့ညတက်တာနေတာကြံတဲ့အတိုးကိုလည်းညအဆင်ပြေတယ်လို့သာခွဲဆက်ရမုံလေးချောင်းလျှော်ပေးတာနော်ရှင်ဘလို့မှတော့သဘောမထားနဲ့ညသမီးလေးကိုငါသားလေးနဲ့ပြီးစားလိုက်ပါလားငါသားလေးကတခုလတ်ဆိုပေမဲ့ရေးချင်းရှိတဲ့ကလေးပါ၏ညတို့နဲ့နေရင်ကလေးကအဆုတ်တက်ဆုတ်နေမှာကြီးလည်းဘာမှပြုစုပြောထောင်နိုင်မှာမဟုတ်ဘူး။ငါသားလေးနဲ့မှကလေးကအယောင်ထွက်လာခြင်းထွက်လာအောင်မှာ။ကျမသမီးကိုအဲ့လိုမပြောပါနဲ့မဝင်။ကျမမကြိုက်ဘူး။ကျမသမီးကိုကျမအယံတန်ဖို့ထားတာ။ဂျန်တဲ့ငွေကိုကျမဒီရပိုင်းတွင်ဆက်ဆက်လာပေးပါမယ်။ကျမကိုခွင့်ပြုပါအောင်။အောင်မလေးဟဲ့ကြီးကြီးကျယ်ကျယ်နဲ့ကောင်းမှပဲဒါဆေးဒီကိစ္စအောင်မြင်နောက်ထပ်နှစ်ဆထပ်ပေးမယ်ကျွန်တော်အဲ့မိမဘယ်လောက်ထိလောက်ခရမှာလဲသူကံပါတလောက်ပေါ့Thank you.
ရဲ့အနုပညာကိုချစ်ခင်မြတ်နိုးတယ်ဆိုရင်တရားမဝင်ကုတ်ကုလင်းနေနဲ့မကြည့်ပါနဲ့နော်။အနုပညာရှင်တွေထုတ်လုပ်သူတွေမှာများစွာနဲ့နားရပါတယ်။အမုန်းဇလန်းတွဲကြီးအပါအဝင်ကျန်တဲ့ဇကားကောင်းလေးတွေကြည့်ရှုနိုင်ဖို့အတွက်မဟာရုပ်တံ application မှာပဲကြည့်ရှုကြဖို့တိုက်တွန်းချင်ပါတယ်ရှင်။